Malu di Yosa, apa macam tu? Tido, ajar mau ni kain ni, dia tu orang ni papa. Ni papa, bukan. Mau ni, anu punya ni, lori sekolah ni dan ni sahaja. Nampak seli deh macam tu, tu ya tu. Cheng Da ni tu apa pakar lah, macam ni. Dua jauh deh mah ada jisau, lain macam ada jisau. Ini ujul keliru, yeru yeru, yang lain pih deh, lain siapa deh, deh mah, alu alu suruh. Kau nua cheng Da, hou ye ni, tu si ye ni yang kau. นั่นอยู่ไปดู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 นั
ဆိုင်ဖွဲ့ပွဲကြောင်းတော့ကျွန်တော်ဒီရဲ့ဆိုင်ဖွဲ့ပွဲ Dragon Nine ပေါ့နော် Dragon Nine ဆိုင်ဖွဲ့ပွဲကိုကျွန်တော်တို့ဒီမက်ဖြူနဲ့ကိုနိုင်အောင်လင်းတို့နော်ဦးစည်းခွင့်နဲ့ဆိုင်ပါကျွန်တော်တို့ဒီရဲ့အမားနဲ့ကိုကတော့ကျွန်တော်တို့ဟိုပိုးတဲ့တိုက်ဒါတွေအရန်ကိုယူနီကဲကြရတဲ့ထွက်ဝဲဦးနင်းဝဲဦးနော်ယူနီကဲရတဲ့မိတ်ဆွေတွေပါအဲသူတို့လည်းဒီရဲ့ဒါကနိုင်ဖွင့်မယ်ဆိုတော့ကျွန်တော် New Year တည်းကနေဖွင့်ဖို့ကြိုးစားလာတာအခုဒီချိန်မှာစပြီးဖွင့်လို့ပြီပေါ့နော်ဟုတ်ပြီနေဖွင့်လိုက်ခဲ့ပြီရောဒါဖွင့်တဲ့အတွက်ကိုနဲ့မဟုတ် congratulations ပါလို့ဘယ်လိုဘယ်လို congratulations ဆရာ congratulations ဆရာပါရဲ့ကဲဒီလေးလောက်ပါနည်းနည်းလေးပါခပ်ပါပေါ့ခပ်ပါပေါ့ခပ်ပါပါလေးခပ်ပါပါလေးပါအရင်ကျေးချေးမပြောတာပေါ့နော်ဒီနေ့ဒီမှာအမောင်းနဲ့လည်းအရင်ရင်းနေရော်လေအမားတို့ဒီဥစ္စာဘာဖွင့်မယ်ဆိုတော့တိတော့အဲကြောင့်အမောင်းနဲ့တိုင်မယ်ပြောတော့နည်းနည်းပါပါနည်းနည်းပါပါပေါ့နော်ဒီမှာလည်းအနုပညာလေးလုပ်ရင်စီးပွားရေးလေးလည်းနည်းနည်းစတော့နောက်ပိုင်းဆယ်လီထဲမှာကျတော့တို့အတွေ့ရတော့ချမ်းသာတဲ့အတွေ့ရမပါတော့ပေါ့နော်အားကြောင့်တို့ရတို့ဆူဆောင်းနေရလားနေတာကြီးမဟုတ်ဘူးဟုတ်တယ်ကျေးဇူးတာကျေးဇူးတာတို့ကိုဗစ်ကာလမှာကျေးဇူးတာဆိုတာမလည်းပြောရပါမကားရလားမကားပါဘူးသူလဲရှယ်ယာပါတော့မှာပါတယ်ဟုတ်ကဲ့ပါငါတို့ဒီဘောင်တော့မန္တလေးမှာဖွင့်ထားတဲ့ကြောင့်မူဒီဘေးဖွင့်မရတဲ့ဆိုလို့ရှိရင်မန္တလေးရပြည်သက်တွေရောဒါဘူရီတို့ကောင်းကင်တို့ချက်တဲ့သူထောက်ချိုင်းတို့ကိုစစ်တို့အောင်လို့ချက်တဲ့ပြည်သက်တွေတော့ဘုံနဲ့ရောက်စင်တာအစားအသောက်တွေရန်ကောင်းပါရန်ရန်တော့အစားသမားဖြစ်တဲ့ကကြောင့်ဒီမှာရောက်ရောက်ချင်းနဲ့ရတော့အစားရေတော့မလိုက်ဘူးကြီးရရတာရန်ကောင်းတယ်မိုက်တယ်အဲ့တော့မန္တလေးရပြည်သက်တွေလည်းထောက်ပါတယ်ဒီလာပြီးပြောချင်ပါတယ်ဟုတ်တယ်မင်းအောင်မင်းဒီကောင်းပိစာရောက်ကြတယ်ရည်ရည်ကြီးရပေါ့လေရောဒီရောဒီကောင်းစားတော့ဆိုတော့စားတယ်လဲနေရဒီကောင်းတယ်ကာလီရောထိုင်ရပြီးပြီးပြီးကောင်းတော့နော်ပြီးတော့ဒီဘာလို့လာခဲ့လို့လဲပြီးတော့ချက်နေတော့နောက်ဆုံးဒီဆိုင်မှာလည်းရှိရတာပေါ့အထဲမှာလည်းညီမတို့ကဘာပုံစံပေါ့နော်သူကဒီဘာအလိုက်တစ်စ်တစ်မျိုးနော်တစ်စ်တစ်မျိုးဒီမှာ DJ ပါရင်းနဲ့ပေါ့နော်အဲ့လိုမျိုးလည်းရှိရတယ်အပြင်မှာကျတော့အပြင်မှာဆိုလို့ရှိရင်လည်းအဲ့လိုဘယ်လေးနဲ့ and black ဘန်ချိုက်တဲ့သူကြောက်ပါလားရှိနှစ်ထပ်ပေါ့နော်ပုံမှာဆိုပြီးထိုင်ကြည့်လေကောင်းတွေလည်းရရပြန်ထိုင်လို့ကောင်းတယ်ဘယ်လိုလုပ်လို့ပါလဲဟုတ်အားကျတယ်ရှိပါကျတော့တစ်ပွဲလုံးကတယောက်နဲ့ပြန်အားကျနေရတာပါဆိုတော့အခုဒီဆိုင်ကိုအကုန်လုံးလူစုံတက်ဆုံလာရဲဆိုတာလဲကျွန်တော်တို့တငယ်ချင်းတွေလဲ share ပါတယ်ပြီးတော့အမားလေးကလဲဟိုးရင်တွေကကုနာသူတို့ပြောလို့ခင်လာကြရဲဆိုတော့လာပြီးတော့အခုပိသားစုလို့ပြီးတော့ပန်မိုးပေးကြတယ်အဲအားကြတာတော့တယောက်နဲ့တယောက်အပြိုင်လန်အားကြနေကြတာအတိုင်းပြီးတော့အားကြတာများတာကိုစစ်တွေးကိုစစ်တွေးကိုစစ်တွေးလို့ဒီကလူချင်းတွေပေါ်လာတယ်ဟောပေါ့ဒီဆွဲရောတကုန်းနဲ့ဒီဆိုင်တစ်ဆိုင်တော့ဖွင့်လို့ရတယ်ကိုစစ်ကတော့ဒါအဆုမိတယ်ဘာလို့ဆိုတော့ငါတို့တစ်ခွက်လုံးတော့သူစုပြီးတော့ဘိုက်ကိုကြည့်ကိုဝင်းနေချစ်ကြတာချစ်ကြတာလားချစ်ကြအောင်ကြောက်ယူသေးချစ်ကြတူကကျွန်တော်တဲမှာအတက်ကြီးဆုံးဒါပေမဲ့အတက်ကြီးဆုံးလို့မနေဘူးကျွန်တော်တို့ကလေးကိုရဲတူလေးကိုရန်လိုက်ဖြစ်တယ်လိုက်စိတ်ပေါက်တယ်ဒါပေမဲ့အဲ့လိုဆိုတော့အကုန်လုံးကချစ်တာဟိုးရင်တွေကသူစိတ်ရင်းကလည်းရန်ကောင်းတော့စိတ်ရင်းအကောင်းဆုံးလူတွေမှာပါတယ်လို့ပြောလို့ရကျေးဇူးပါညီလေးညီမလေး thank you very much အားကြောင့်ဒီကလေးအင်္ဂလိပ်ကိုပေါက်ပြရရှော့ရှော့ပြောတာပဲစိတ်ရင်ကတော့ကလေးတွေကသူပဲဖြစ်နေတယ်သူက target ဖြစ်တယ်ကိုကပြန်ပြောတာကိုစတွေးပေါ့ဟုတ်ကြပြီဆိုကိုစတွေးနဲ့ကတော့ဒီဖွဲ့ထဲမှာကျွန်တော်ကတော့ခင်လာအကြဆုံးဖြစ်တယ်ဒီလိုဆိုတော့ကျွန်တော်နဲ့16နှစ်15နှစ်လောက်ကိုစတွေးကစခင်နေရဘူးချိန်ဒီကိုတယောက်လိုလည်းခင်နေတော့ကြောက်တော့အနုနာခဏများတယ်ခင်ဗျာတော့တခုဆိုချင်းဟိုကိုဒီညီကောင်တော်ကဘယ်လိုပါဖြစ်ဖြစ်နင်းနာခံပြီးကူညီတဲ့စိတ်ကပုံများတယ်အဲ့စိတ်တစ်ခုရဲ့နဲ့ဟိုကိုစစ်ကိုကျွန်တော်ခင်လဲခင်လဲဟိုချက်လဲချက်တယ်တခါရရင်တော့ဟိုညီကိုလို့ဆိုရင်မဲ့ကိုထက်ငယ်တဲ့ပုံနဲ့နင်းနာခံစားနောက်မိတာပေါ့နော်
့ဘူးချိန်ပြီးတော့လက်ပဲပြစ်ကလေးကကြီးလိုက်ပါတယ်။အဲ့ဒါတော့တန်ရောစင်ရှိရအောင်။တန်ရောစင်ပေါ့နော်။ကျွန်တော်မလေးမစားဘလောက်ဆဆသူကစိတ်မဆိုးစိတ်ကောက်စိတ်ကောက်အာကိုစပါဘောက်ကြရီပါအကုန်လုံးချစ်လို့ခဲလို့မင်းကမင်းကစိတ်မကောက်တာဟမ်မင်းကမင်းကမချရဘူးကောက်တယ်ကောက်တယ်ကောင်းတိုင်းကောက်တယ်ကောင်းတိုင်းကောက်ပါဘောရဘာဘာကလူစိတ်ကောက်တယ်မောကောက်တယ်ကျွန်စိတ်ကောက်တယောက်တည်းဘာတွေတော့လာတယ်ခါလေးတစ်ခါတည်းလေးပေါ့ခါလေးဘယ်လိုရရမှာလဲမချင်မတ်တဲ့ရာဟဲ့လေနုစိတ်တွေကြီးပဲသူစိတ်တွေသူစားနေတာမစားရရဲ့မစားနေတာမနေရဘူးလက်လက်လက်ရတယ်လက်ပွဲလဲရရတော့ဟဲ့သူစားနေတာမစားရရဲ့သူကတကယ်သွားကျင်အဲ့လိုတော့နုစားစိတ်တွေပဲငါစားစိတ်တွေကမနေရဘူးဆိုချက်တော့စားစားပြီးပြန်ပြန်ထွက်သွားလည်းညိုလည်းညိုပဲထုတ်လည်းညိုပဲတောက်တာညိုရင်လည်းတော့ရတယ်တောက်ဘူးရင်တောက်ရင်လည်းသူကဘယ်နေရက်စက်တိုက်စက်တိုက်3 4ရက်စက်တိုက်လူတူကြီးရရှာပြတာပါအောင်လေးကခုလိမ္မာကအခုနားလိုက်ပါဟိုကတော့စားစားပိုင်းမနာပိုင်းနာပိုင်းရပါမနာပိုင်းကနာနာဘယ်လောက်ပြတော့မှာလဲ3 4ရက်လောက်ပေါ့နော်စားနေတာဟဲ့လားဒီမျိုးနဲ့ပုံလိုက်ပါဗျာ။ပရိသတ်တွေကတကယ်ဒီမှပါပဲ။လောက်ယုံနှုတ်သူလေးဘလို့မတရားတောက်တဲ့ယုံလို့မထင်ရအောင်။ခွက်လိုက်မို့လား။ပုံလုံးကသူ့ရောသူ့တော့သူ့တွေ။ပုံလုံးကဆော့။ပုံလုံးကစိတ်တူ။ဆော့မယ်ဆိုတာပဲ။ဟုတ်ကဲ့။လိုက်ဆော့ပေးလိုက်ပါလား။လေရောတော့ကိုယ်ခွက်တယ်လေရောလည်းကိုအောင်မိတ်ကလေရောတော့အဘိခန်းတို့တော့ကျန်နေတယ်။ညနာပြောင်းရတယ်ကောင်းနေတယ်ပြောပါဦးအရင်ကအဲ့လိုအဲ့ပြောင်းနေတာဘလို့ကတော့အသက်နည်းနည်းရလာပြီဆိုတော့တည်ငြိမ်နေတော့အပိုင်ရောက်လာတော့ဟိုတည်ငြိမ်တာကျွန်တော်တို့ရဲ့တည်ငြိမ်တာပါတက်ရရမှာမဟုတ်ဟိုသူများပြောတာလေးလိုင်နာထောင်းမယ်အမ်ဘူးတရာလေးချူကျွန်တော်တောင်းအမမသိပါဘူးဟိုတည်တာတော့သိတယ်မပြောတာလိုအပ်မှကျွန်တော်ဝင်ပြောဝင်ဝင်ထောက်တာဝင်ထောက်တာအကုန်လုံးပါစိတ်ထားတော့အကုန်လုံးပါပဲအကုန်လုံးကောင်းပါတယ်ဟောတရားမရှိဟုတ်တယ်ဟုတ်တယ်ကျွန်တော်ကောင်းတတ်ပါတယ်အကုန်လုံးကောင်းကြပါတယ်အော်တကူဆိုရရင်ကိုဒီဖွဲ့တဲ့ကဘယ်သူပဲပါပြီးပြအကုန်လုံးကိုညီပေးမဲ့သူတွေကြီးပဲကျွန်တော်ဒီရဲ့အဖွဲ့အကြတော့အားလုံးအလုံးကအနည်းဆုံး10နှစ်ကျော်ကာလမှာပေါင်းခဲ့တဲ့လူတွေပဲအားလုံးကဒီ10နှစ်ကျော်တန်ရုံးစင်နဲ့ပေါင်းလာကြတော့ဗောနော်တယောက်တယောက်ဘယ်လိုပဲဖြစ်ဖြစ်ဟိုတာရေးနာရီအစအကုန်လုံးရေးပေါ်ဆုံးလို့ရှိရင်လဲဘုံနဲ့တွားကြတယ်လာကြတယ်ဘယ်လိုစိတ်ထားပြီးနေတဲ့ဟိုဟာပြသစုလေးပါတကယ်ချင်းတကယ်ချင်းဆိုတာထံမိသားစုလိုညီကိုမောင်မားလိုဖြစ်နေကြ second family ပဲ second family ဘာလို့အင်္ဂလိပ်လိုပေါက်ပြရရင်ကျွန်တော်ပြောလို့ရတယ်အဲ့လိုတွေကိုပြောတာ second family ဘုံလားဟုတ်ပါရဲ့အဲ့ရှိတယ်မဲရှိတယ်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 ဒီကစက်ရှိတယ်အတန်းရောအတန်းရောဖြစ်နာလူကြီးချစ်ပွဲကမကြခင်သူချပြတော့တာအာဘာလဲဝိတ်ကြီးလားဟာလာကိုစက်လားကိုယ်စားကြောင်းလေးပြောနေတရားတော်မဟုတ်ဘူးကွာအမွေကျမတို့ပဲရင်ဖြစ်ပါတယ်အဲကျောင်းတော်ပေါ့ပြောတာပဲကျန်တဲ့လူတော်တိုင်ရှုံလေးတွေပေါ့